ဒီလိုအကျော်ဆုံးလေးတွေလည်းရှိတယ်။မပဲကျော်လည်းရတယ်။တရားကိုခူရာမုတ်လေးရပြီပေါ့နော်။ဟုတ်တယ်ခေါ်မုန်းတီကိုကြက်သားနဲ့တပွဲငဖယ်နဲ့တပွဲဟုတ် Hello ဂျေ5ပြနေကြိုးလိုပါတယ်ဒီနေ့တော့ဂျေကရန်ကင်းရန်ရှင်းလမ်းမပေါ်ကတောင်ကလေးခေါ်မုန်းတီဆိုင်ကိုရောက်နေပါတယ်အခုအနောက်မှာခေါ်မုန်းတီပြင်ပေးနေရပါတော့ခေါ်မုန်းတီ special ပေါ့နော်ပြီးတော့အကျော်လေးတွေလည်းရတယ်ခြားထားပေးရယ်နာနေစားမယ်တဲ့သားလေးတွေကြီးပဲတုံးတယ်เนาะကိုကိုပဆိုင်เนาะကိုကိုသားဩညာခွက်ကလေးတွေအကုန်လုံးอ่ะကိုကိုသားနဲ့ဒီထားလေးတွေอ่ะအိုးလေးတွေနဲ့အရင်ရင်စီးထဲမှာရောင်းကလေးอ่ะလာစားအောင်မလို့အဲ့ဒါမလာပြစ်တာမနဲ့အစော်ကြီးဆိုရင်ကုံကုံဝါးပြီးပြောလို့လေအဲ့ဒါကြောင့်မနဲ့စော်စော်မထားရတဲ့လူဆိုတော့မလာပြစ်တာအခုဆိုင်နဲ့ထွက်နေပြီဆိုတာတွေ့လို့လာစားတာဟုတ်ဒီမှာဒီလိုမျိုးတမ်ပူရာပုံစံလေးကြုံထားတာတူပါလေ။ခင်ဗျားလေးကောင်းမယ်။မပဲကြော်နေတယ်ကွာ။ဟုတ်ပါဘူး။ဒါပေမဲ့မပဲရှင်းတော့ကာစီပဲတော့ပြီးတာပဲ။ဘီဒီယိုကောင်းတဲ့လေးတွေရတာ။ဒီပိတ်ရရင်ကျော်ရကျွန်တော်ဒီတော့ပွဲစားအတွက်ကဖေးလေးနဲ့ကောင်းတယ်။ကဖေးကနုနုညံ့ညံ့တယ်။ဒီမှာပဲချင်လေးလည်းရှိတယ်။ပဲပဲမောက်ချင်ပေါ့နော်။မပဲကြောက်။ဟုတ်လား။好厉害好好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 好ကျတော့တော့ကျွတ်တယ်တံပူရာကျော်ပုံစံလေးမဆောင်တော့ငါဖယ်လုံးဟေးရင်မှာမလို့ငါမသူချပေးတဲ့ပိတ်ဆွေဟေးရအစားလို့ကောင်းတောက်လို့ကောင်းတယ်ငါမမာတော့ပိတ်ဆွေဟေးလေးနဲ့အဆင်ပြေပါတယ်嗯，我对啊，我对一点也不强。我对有雷当色色的其他比较大点呗。我钱能搞呢？嗯蛮的那一种卤皮嗯嗯这一样好的好嘞啊给你那啥的啊请你帮咱们那些呢啊叫我啊请你帮我们后面的妈咪被抓了被那那那နောက်တပွဲဒီတပွဲတော့ငွေတီးလေးနည်းနည်းစအောင်စားမယ်ဇက်တယ်ကောင်းရင်ပါညာတော့လေဒီလိုပါအရွာကျော်ရေးရမှုမှာကျွန်တော်ထုတ်ထားမဟုတ်ဘူး
တော့ကျွန်တော်ဒီတဘာဝအတိုင်းသွားတာဟုတ်ဘက်ကလည်းဒေါက်တာစီကမစီတူနဲ့ခုမှမပါဘူးအခုအဲ့ဒါဘောလုံးလေးအခုပြထားတဲ့ဒီကံလည်းလက်ဆက်တွေကိုသွားတာကိုဟုတ်ခါတာလဲနူညံ့တယ်နူညံ့တယ်တေးတေးလေးနဲ့စိုက်ရဲ့အတော့ပဲစိုက်အနေသားလဲကျွန်တော်အကူအတော်လုပ်ပြီးပါတယ်ကားလေးဂျိုးဂျိုးတော့အညာဒီလိုက်လိုက်ပြစ်ကလေးလုပ်ထားတယ်ဂျုံသားနဲ့အညာခင်းရက်နဲ့ဝင်ကျမိုင်းနေပြင်းအောင်တော့ထားတယ်အင်းတချို့တော့ကြက်ကြက်လေးကြိုက်တာပေါ့နော်ပြစ်ပြက်တက်တက်ပြစ်ပြက်တက်တက်တက်ပေါ့တော့ပြစ်ကလေးကလည်းတော့ထားတယ်ဟာဟာတော့ကုန်စင်ပြေကုန်ကောင်းနဲ့ကုန်ကောင်းโอ้จําไส้เนี่ยตําปูอ่ะจ่อลงမျိုးซะลงก่อนอ่ะเฉินแล้วตลอดก่อนดีเฉินอ่ะแล้วตลอดตลอดเลยเนี่ยเฉินโหราเฉินแล้วก็บอกว่าเนี่ยตําหนีนี้เนี่ยเลยก้าวหลานดาวก็ก้าวหลานจ่องโตจ่องโตตาดีเหรอเนี่ยไม่ต้องยอมจ่องซิหนีดิအဲ့လိုကောင်းတယ်အချိုးကြိုက်တဲ့သူမှအစင်တွေမှာတော်တော်တော့ချိုးတယ်ထက်ညက်တာသူ့ငဖယ်ကတော်တော်ကောင်းတော့လေငဖယ်လုံးကြီးတွေမှာရယ်လဲကောင်းမဲ့ပုံရတယ်ပေါ့နော်ဒါပေမဲ့ဒီနေ့ဒါလည်းနှစ်ပွဲစားလိုက်ပြီဆိုတော့မမှဖြစ်တော့ဘူးဒါဆိုဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ဘလော့လေးကြောင်းပါပဲထပ်တွေ့ကြမယ်နော်တတား